တော့ဒီ exam မှာရှိတဲ့ဒီ data တွေပေါ့နော်ဒီ data တွေမှာတခြားတစ်ယောက်ကဒီ data တွေကိုတိုးကျင်တာပဲဖြစ်ဖြစ် short ကျင်တာပဲဖြစ်နော်အဲ့လိုမျိုးလုပ်လို့မရအောင်ဒီ sheet ကိုဒီရဲ့ cell ကွက်လေးတွေလော့ချထားမယ်လော့ချဖို့တက်ဒီ review tab ကိုနှိပ်တယ် review tab တွေကနေပြီးတော့ product sheet ကိုနှိပ်တယ်အဲ့ဒီကနေပြီးတော့မှဒီမှာcell လေးတွေ cell ကွက်လေးတွေလော့ချလိုက်မယ်လော်လဲချထားမယ်ပြီးသွားတဲ့အခါကျလို့ရှိရင်ဒီမှာရှိနေတဲ့ column တွေ row တွေကိုလည်းဖြတ်လို့မရအောင် delete column delete row စသဖြင့်ပေါ့နော်အဲ့လိုမျိုးလုပ်ထားလို့ရတယ်ဒါမှမဟုတ်မလုပ်ချင်လည်းရတယ်နော်cell လေးတွေပဲလော့ချထားလိုက်ပြီးသွားရင်ဒီမှာ password လေးထည့်မယ် password ကိုတော့တူအောင်ထည့်အပေါ်ပေါင်းမှာ password ထည့်တယ် okay ခေါ်တယ်ဒုတိယ confine password မှာလည်းစောစောထည့်ခဲ့တဲ့ password ပဲဖြည့်ရမယ်ပြီးတာနဲ့ okay ခေါ်လိုက်အဲ့ဆိုရင်ဒီ file ကလော့ချပြီးသွားပြီပေါ့နော်အဲ့တော့ save နဲ့ထားကြည့်မယ်လော့ချပြီးသွားတာဖြစ်တဲ့အတွက်ဒီ file ထဲမှာရှိတဲ့ data တွေကိုဖြတ်ကြည့်မယ်ဖြတ်လို့မရပါဘူးเนาะအစားထိုးလို့လည်းမရဘူးဖြတ်လို့လည်းမရဘူးသူကဒီထဲမှာရှိတဲ့ data တွေကိုပြန်ပြီးတော့ပြောင်းလို့မရအောင်လောပိတ်ထားလိုက်တာပါပြင်လို့လည်းမရဘူးဖြတ်လို့လည်းမရဘူးဟုတ်ပြီเนาะဒါကတော့ဒီ cell ကွက်လေးတွေကိုလောချတာပါ delete နဲ့ဖြတ်ကြည့်မရပါဘူးเนาะဒါတော့အရေးကြီးတဲ့ data အချက်လက်တွေကိုအဲ့ဒီနည်းနဲ့ထားလို့ရတယ်သူကတော့ဒီ file ကတော့မြင်နေရမှာပဲလေဒီ file ကို password ချတာမဟုတ်တဲ့အတွက်ဒီ file ကိုမြင်နေလိမ့်မယ်သူဝင်ပြင်လို့မရအောင်နော်အခြားတစ်ယောက်ကဝင်ပြင်လို့မရဘူးတိုးလို့လည်းမရဘူး short လို့လည်းမရအောင်เนาะအဲ့လိုမျိုးဖြတ်ချင်တာပဲဖြစ်တိုးချင်တာပဲဖြစ်ဒီအလန်းပေါက်ကြီးကြာလာပါလိမ့်မယ်ဒါကတော့ cell ကွက်မှာရှိတဲ့ဒီ data တွေလော့ချလိုက်တာပါပြန်ဖြည့်ခြင်းလဲဆိုရင်တော့ဒီ review တွေကိုသွားတယ်product sheet ကနေပြီးတော့ password လေးထည့်1 2 3ပေါ့ဒီမှာ1 2 3ရိုက်ထားတာမဟုတ်လို့ပါ okay ခေါ်လိုက်အဲ့ဆိုရင်ဒီ product တွေကို select ပြန်ပြီး delete နဲ့ဖြတ်ကြည့်အဲ့ဆိုရင်ပြန်ပြုတ်သွားပါလိမ့်မယ်နော်ဒါကတော့ cell ကွက်တွေကိုလော့ချ